Mastic la liquid lip cream la မမျိုးလုံးကတစ်ခုထဲမှာပါတယ် Ice cream ရတာလေးကလည်းရမ်းချိုတယ် One lipstick two textures endless color creation with ice cream double swirl double lipstick အမီလေး happy birthday ပါအမီရဲ့23နှစ်မြောက်မွေးနေ့ရစားပြီးတော့ဒီတဲ့မကအောင်မြင်ပါစေရေမှန်းချက်ပန်းနိုင်နေပြည့်ပါစေမမဒီမွေးနေ့ရစားပြီးတော့ပျော်ရွှင်ပါစေပြီးတော့သူချစ်ရတဲ့ fan တွေသူချစ်ရတဲ့မိသားစုနဲ့သူချစ်ရတဲ့သူတွေနဲ့ဘဝတစ်လျှောက်လုံးပျော်ရွှင်ရွှင်နဲ့နေနိုင်ပါစေပြီးလို့ရှိရင်သူအခုလုံနေအနုပညာလုံမကဘူးသူအခုဆက်လုံမဲ့လိုမျိုးဒီဇိုင်နာတို့လိုမျိုးလုံတဲ့အလုပ်တိုင်းကိုလည်းအောင်မြင်ပါစေလို့ကျွန်တော်ဆုတောင်းပေးပါတယ်ဟုတ်ဒီဘက်ဒီပါမှာအမောက်မွေးနေ့မှာဒီထက်မှာကအသက်တရာမကရှိနေပါစေဆုတောင်းပေးပါတယ်နောက်ပြီးတော့အမမိသားစုနဲ့ကြကြမာမာပျော်ပျော်ရွှင်ရွှင်ရှိနေပါစေလို့ဆုတောင်းပေးပါတယ်ဒီထက်မှာကလည်းအောင်မြင်ပါစေအဆင်ပြေပါစေအမ်မထင်မှတ်ထားရပျော်တယ်ပြီးတော့ရင်လည်းခုန်တယ်အမ်ပထမဆုံးတော့အမ်ငွေတို့ပေးရဲ့ဖေဖေပေးရဲ့ကားပေါ့ဒီနေ့ကားလက်ဆောင်လေးရတယ်ပြီးတော့ဒီပြီးတော့ဒီရှေ့ရက်ခုမှဟိုအစော်ကြီးပဲပေါ့နော်ညီမဒီတောင်ကြီးမှာမွေးနေ့တော်လုံးမှာဆိုအစော်ကြီးဒီလိုမျိုး free birthday ပေါ့ပြောရရင်အဲ့လိုမျိုးလေးလုပ်ပေးရဲ့ဆိုရင်လည်းပျော်ရဲ့ရင်လည်းရမ်းခုန်တယ်ဟုတ်တောင်ကြီးမှာကြတော့အမေရဲ့ဒီ we love fan တွေအများကြီးရောပဲတူတူပေါ့6ရက်နေ့ညကြလို့ရှိရင်အကုန်လုံးကားနဲ့သွားကြမယ်ပြီးလို့ရှိရင်7ရက်နေ့ရောက်ရင်ဒီမှာတူတူပြပပါအိမ်မှာတော့တွေ့ကြမယ်ပြီးလို့ရှိရင်17ရက်နေ့ကြတော့အမေရဲ့ဒီအဖြစ်ချင်းဆုံးဆန္ဒတစ်ခုလည်းပါတယ်ပေါ့နော်အဲ့ဒါလေးကဒီအရင်ကလည်းလှုပ်ချင်ခဲ့တာဒီမိဘမဲ့ကလေးတွေကိုဒီရှင်ပြုတ်ပေးချင်တာပေါ့နော်မိအခု23နှစ်ပြည့်ရာဆိုတော့24ပါကိုရှင်ပြုတ်ရဟန်းခံပေးမယ်ပြီးတော့ရှမ်းဒီဖုံးဖုံးနေပေါ့နော်ဖုံးဖုံးနေကြတော့တိတ်ခါထပ်ပေးမှာပေါ့ဟုတ်ကဲ့အဲ့အားလေးလေးလှုပ်မှာဆိုတော့ကိုယ်တိုင်လှုပ်ချင်တဲ့ဆန္ဒတစ်ခုလည်းပြည့်မှာဆိုတော့အဲ့ဒီမူးနေအတွက်လည်းရင်ထဲခုန်တယ်ပြီးတော့ပျော်လဲပျော်နေပါရှင်ဟုတ်မနစ်ကလည်းမိဝီလက်ဖန်တွေကကြတော့ဆယ်ရက်နေ့ညရော12နာရီမှာအဲ့လိုဆာပရိုက်လုပ်ပေးရအရင်အဲ့တော့လည်းခံစားချက်ကတော့သူစမ်းတယ်ပြောလို့အောင်မရအောင်အဲ့လိုခံစားချက်ကအရင်လည်းပြောရဲကိုမထင်မှတ်ထားတဲ့အချိန်မှာကိုကိုတကယ်ချစ်ပြီးတော့ကိုကိုတကယ်တန်ဖိုးထားပြီးအဲ့လိုလေးလုပ်ပြီးရတော့အရင်ပြောရဲအခန်းထဲမှာဆိုတဲ့လူမျိုး surprise လေးပြင်ဆင်ထားတာဟိုအယုတ်ကလေးတွေရောကိတ်မုံလေးတွေရောတက်ပုံလေးရောဆိုတော့အရင်ပြောဖို့ကောင်းတယ်ဆိုတော့အဲ့လိုကိုကိုတန်ဖိုးထားပြီးတော့အဲ့လိုကိုဝင်နေမှာအမှတ်တရလုပ်ပြီးရတော့အရင်ကျေးဇူးတင်ပါတယ်ဟောပြီးတော့မေ7ရက်နေ့ဝင်နေပြီးတော့12ရက်နေ့မှာကြတော့ဒီဝီလက်ဆန်နေရောပြီးတော့ဟောဒီမေဖုံးဖုံးနေရောပါမယ်ပြီးတော့မေရှင်ပြည့်ရဟန်းခံပေးရဲ့ဒီကိုရင်နေရောအကုန်လုံးအင်းလေးမေလိုက်ပို့ပြီးမှာပါရှင်ဟုတ်မေကအရင်တည်းကအဲ့လိုမျိုးလေးလုပ်ချင်တာငငယ်အရင်တည်းကလည်းအဖေနဲ့မေတိုင်ပင်ထားတယ်ဆိုတော့ဒီနှစ်ကကြတော့ဟိုကိုယ်တိုင်နဲ့ဟိုအကောင့်ထဲပေါ်ဖြစ်တာဆိုတော့အဖေနဲ့မေနဲ့လည်းတိုင်ပင်ဖြစ်တယ်အဲ့လိုလေးလုပ်ချင်တယ်ဆိုအစော်ရလည်းကြိုပြည့်စီစဉ်ထားတာပေါ့နော်ပြီးတော့ဒီတောင်ကြီးမှာတော့လုပ်ဖြစ်တာပါရှင်ဟုတ်အဲဒီနေ့ကနေပြည်မျိုးချစ်တဲ့ပရိသတ်တွေအားလုံးကိုကျေးဇူးအများကြီးတင်ပါရဲ့လို့အခုလို့အားပေးလို့ဒါဒီအေးမင်းမြို့ဆိုတာရှိရပါတော့အဲ့ရပရိသတ်တွေလည်းအများကြီးကျေးဇူးတင်ပါရဲ့လို့ပြီးတော့အခုလို့မျိုးဝင်းနေမှာအမှတ်တရလုပ်ပေးရတဲ့အကုန်လုံးကိုလည်းအရင်နဲ့ချစ်ပါရဲ့အရင်နဲ့ကျေးဇူးတင်ပါရဲ့လို့